မကွေးတိုင်းဒေသကြီးအစိုးရအဖွဲ့မှလူမှုရေးဆိုင်ရာကိစ္စရပ်တွေဆောင်ရွက်နိုင်မှုလူမှုရေးဝန်ကြီးဌာနကိုတိုးချက်ဖွဲ့စည်းလိုက်တယ်လို့နိုင်ငံတော်သမ္မတရုံရဲ့ထုတ်ပြန်ကြေညာချက်အရသိရပါဗျ။အဲ့ဒီလိုတိုးချက်ဖွဲ့စည်းလိုက်ကြောင်းကိုနိုင်ငံတော်သမ္မတရုံရဲ့အမိန့်ကြော်ညာစာအမှတ်69မြင်းဆောင်2016စက်တင်ဘာလ29ရက်ရက်စွဲနဲ့နိုင်ငံတော်သမ္မတဦးတင်ကျော်လက်မှတ်ရေးထိုးပြီးထုတ်ပြန်လိုက်တာဖြစ်ပါတယ်။မကွေးတိုင်းဒေသကြီးအစိုးရအဖွဲ့မှလူမှုရေးဝန်ကြီးဌာနကိုတိုးချက်ဖွဲ့စည်းဖို့အတွက်နိုင်ငံတော်သမ္မတကအဆိုပြုခဲ့တာဖြစ်ပြီးစက်တင်ဘာ28ရက်နံနက်ပိုင်းကကျင်းပတဲ့ဒုတိယအကြိမ်မကွေးတိုင်းဒေသကြီးလွှတ်တော်တတိယပုံမှန်အစည်းအဝေးရဲ့တတိယနေ့မှာအတည်ပြုခဲ့တာဖြစ်တယ်လို့သိရပါဗါ။အဲ့ဒီလိုဝင်ကြီးဌာနတိုးချက်ဖွဲ့စည်းဖို့အတွက်မကွေးတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌကလွှတ်တော်ကိုတင်ပြခဲ့ပြီးတရက်မဲဆန္ဒနဲ့အမှတ်နှစ်တိုင်းဒေသကြီးလွှတ်တော်ကိုစလဲဥဇော်မိုးအောင်ကထောက်ခံဆွေးနွေးခဲ့တယ်လို့သိရပါဗါ။ဒီသတင်းကိုစံတွယ်ညွှန်ပြလို့ကပေးပို့တာဖြစ်ပြီးကျွန်မအီအီလွင်ကတင်ဆက်တာပါ။